မင်္ဂလာပါခင်ဗျာကိုရီးချမ်းသူ YouTube Channel မှာကြိုဆိုပါရစေ Welcome to the Right Hand YouTube Channel အကယ်၍တင်ဟာအမြင်အာရုံမတန်ဆန်းသူတယောက်ဖြစ်ခဲ့မယ်ဆိုရင်တော့ Don't forget to subscribe my channel Let's move to the brighter day and the better life Messages ဟုတ်ကဲ့ကိုရီးချမ်းသူ YouTube Channel ကိုကြည့်ရှုလေ့လာနားဆင်နေကြတဲ့အများအပြားမတန်ဆန်းသူဘွားသူမြန်မြန်များအားလုံးပဲတခြားသောမိတ်ဆွေတွေလည်းပါတာပေါ့လေတကယ်လို့ကြည့်ရှုနေဖြစ်တယ်ဆိုရင်ပေါ့ဆိုတော့အားလုံးပဲမင်္ဂလာပါလို့เนาะဒီနေ့မှာတော့ကျွန်တော်အထူးသဖြင့်ကျွန်တော်ဗုဒ္ဓဘာသာဝင်သူငယ်ချင်းတွေအတွက်ဓမ္မဒါနလေးလည်းဖြစ်အောင်ပေါ့နော်ဤပညာအထောက်အကူနဲ့ကျွန်တော်အထိတ်ထန်နေပါရင်လည်းအဆင်ပြေအောင်ကျွန်တော်ကိုနဝင်းပေါ့ကိုနဝင်းအထိတ်ထန်လုပ်တဲ့အခါမှာကျွန်တော်တို့အထူးသဖြင့်အများအမတန်သွားသူတွေအနေနဲ့အထိတ်ထန်လုပ်မယ်ဆိုလို့ရှိရင်တော်တော်လေးကိုထိရောက်ကောင်းမွန်တဲ့ application လေးတစ်ခုမိတ်ဆက်ပေးခြင်းပါတယ်ဆိုတော့application နာမည်ကတော့ကိုနဝင်းပါပဲနော်ကိုနဝင်းတော့မြန်ကလေးလိုရေးထားတယ်ဒါပေမဲ့ဒီ application လေးကတော်တော်လေးကောင်းတယ်ပေါ့နော်စလာပြီ application တော့ဖြစ်ကုန်တော့ဖြစ်ကုန်ပါပြီဗျာဆိုတော့ okay အဲ့တော့ application လေးကတော်တော်လေးကျွန်တော် accessible ဖြစ်တယ်ကျွန်တော်တို့သူ့ထဲမှာဆိုလို့ရှိရင်တော့ကျွန်တော် unicode နဲ့ဒါမှမဟုတ် sorgi နဲ့ဒါမှမဟုတ် english လိုမျိုးပေါ့နော်အဲ့သုံးမျိုးနဲ့ကျွန်တော်တို့သုံးလို့ရတယ်ထားပါတော့ကျွန်တော်တို့အနေနဲ့ကတော့အဓိကတော့ဒီဟိုအနဲ့ပဲသုံးတဲ့နဲ့မြန်မာ unicode နဲ့ပဲပေါ့နော်အဲ့လေသုံးတဲ့နဲ့အဓိကတော့သူကဘာလဲဆိုလို့ရှိရင်ကိုနဝင်းအထိတ်ထန်ဝင်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ဒါ81ဆင့်ရှိတယ်ဗောနော်81ရဲ့ဝင်ရမယ်ဆိုတော့အဲ့မှာ10ဆင့်မှာ9ခု9ခုစီပါတယ်အဲ့ဒီမှာတက်တက်လွတ်စားမယ့်ရက်တွေလည်းပါတယ်10ဆင့်မှာဘယ်ကနေစပြီးတော့မှဘာတွေစပြီးတော့ပရိစိတ်ရမယ်ဆိုတာပါတယ်ဗောနော်ဒါကိုနဝင်းပရိစိတ်တဲ့အထိတ်ထန်ပရိစိတ်တဲ့ဆိုလို့ရှိရင်တော်တော်များများဒါဗုဒ္ဓဘာသာဝင်တကယ်ချင်းတွေသိပါတယ်ဆိုတော့ဒါကကျွန်တော်အထူးသဖြင့်ဗုဒ္ဓဘာသာဝင်တွေအတွက်ဖြစ်တဲ့အတွက်ဗောနော်ဗုဒ္ဓဘာသာဝင်တွေအတွက်ဖြစ်တဲ့အတွက်တကယ်လို့ကြီးစုလေးလာနားဆင်နေတဲ့ငွေကြီးနေရတာတခြားသောဘာသာဝင်တွေဆိုလို့ရှိရင်စိတ်ဝင်စားရင်တော့ဒါကြော်ခဲ့နိုင်ပါရဲ့နော်ဒါကတော့အထူးသဖြင့်ဗုဒ္ဓဘာသာဝင်တွေအတွက်ဖြစ်ပါတယ်ဆိုတော့ဒီကိုနဝင်း application ကအမှန်တကယ်တော့ကျွန်တော် Play Store ကလွယ်လွယ်ကူကူရတယ်ဒါပေမဲ့ကျွန်တော်ရဲ့အတွေ့အကြုံရပါတော့ဘာဖြစ်လဲဆိုတော့ဒီကောင်ကဟို accessible domino game ဆိုလို့ရှိရင်ဒီကောင်ကျွန်တော် Play Store link ချပေးတာမရှိတော့ဘူးဗျာအခုအဲ့ဒီသူက developer တိမ်းသွားတာလားဖြုတ်သွားတာလားမသိဘူးသေးလားအဲ့လိုမျိုးဖြစ်တယ်ဆိုတော့တေးကြအောင်ပေါ့ဗျာเนาะဟိုစာကိုကျွန်တော်ရဲ့ဒီ media fire ဟိုလင့်ရနေဆိုရင်တေးကြတယ်ပေါ့เนาะဆိုတော့ media fire link ကို download ဆွဲရနေမှာလဲတကယ်ချင်းနေနေပြဿနာရှိတယ်လို့ကြားရတယ်ဆိုတော့ကျွန်တော်ရင်တော့တင်ပေးခဲ့တဲ့ IDM ပေါ့เนาะ IDM plus version 9ကိုပဲအဓိကကယူပြီးတော့version 9မဟုတ်ကျွန်တော်ရင်တော့ပေးခဲ့တာ11နဲ့တူတယ်ဟုတ်တယ် version 11လားမသိဘူးအဲ့ဒီဟာလေးကိုပဲအဓိကဟိုကျွန်တော်နေ30ချင်းတယ်ပေါ့အဲ့ကောင်လေးကလောဆယ်အထိတော့တော်တော်လေးအလုပ်ဖြစ်တယ်ပေါ့နော်အဲ့ဟာလေးနဲ့ဟိုဆွဲကြဖို့တော့ကျွန်တော်မြစ်တာရက်ခံပါတယ်ဟိုနည်းနည်းလေးဟိုကျွန်တော်ကတော့အများတန်းဒီ link တွေချပေးတဲ့နေရာမှာဒီ media fire ကပဲအဓိကချပေးမှာဖြစ်တဲ့အတွက်အဲ့ media fire link နဲ့ download ဆွဲတဲ့ဟာလေးကိုတော့တေချာလေးလုပ်ပေးဖို့တော့ကျွန်တော်မြစ်တာရက်ခံပါတယ်တချို့တော့မရအောင်ပြောလို့ပေါ့နော်အဲ့တော့ IDM plus 11နဲ့ဆွဲရင်တော့အဆင်ပြေပါတယ်လို့နော်ဆိုတော့ okay အဲ့တော့ snap to body go now win ကိုနဝင်းကကျွန်တော်ဝင်လိုက်ပြီပေါ့နော် go now win choose language မချူး language ပေါ့နော်အဲ့တော့မြန်မာ my code မြန်မာ unicode ရှိမယ်မြန်မာဒါဆိုကြီး English ပေါ့နော်မြန်မာ my code ရောမြန်မာ unicode ကိုကျွန်တော် go now win နှိပ်လိုက်ပြီနော်နဝင်းအဲ့တော့ तू ကရှင်းပါတယ်ဘာမှမရှိအောက်မှာ selected ပြီးမြောက်မှုပြီးမြောက်မှုစရင်မှတ်တမ်းပြင်စင်ရဒါဆိုစက်တင်ကိုပြောတာပေါ့နော်အောက်မှာအဲ့ဒါပဲရှိပါတယ်အောက်ရှင်တော့နော် selected ဒီမြောက်စရင်မှတ်တမ်းပြင်စင်ရဒီမှာအဒီခံတဲ့ဝင်းကြီးအတိတ်ထံတဲ့ဝင်းကြီးဆိုတဲ့နေရာကိုနှိပ်လိုက်လို့ရှင်သူကနေ့တွင်ဝေးပွားတော့တာသမီမစိုးတနင်္လာနေ့မှစရွှေအဒီခံဝင်းရောက်ရကြီးပုံမှန်ဆိုတော့ဒါကကျွန်တော်တို့တနင်္လာနေ့မှစပြီးတော့ဝင်ရမယ်ပေါ့နော်ဒီ application ကတော့အခုရင်တော့ကျွန်တော်တို့ Viber group တွေမှာကျွန်တော် share ပေးဘူးလေဆိုတော့တချို့လည်းတည်တယ်တချို့လည်းမတည်ဘူးပေါ့နော်အားကြောင့်လို့ကျွန်တော်ဒီကျွန်တော် YouTube channel မှာပြန်တင်ပေးတာပါအမှန်တမ်းပြောတော့ကျွန်တော်ငယ်တော့ကျွန်တော်လည်းဟိုစားကိုနဝင်းအတိတ်တံဝင်ဘူးလေဗျာဝင်နေဆိုမြင်အဲ့မှာလေတက်တက်လို့စားမယ်ရက်ဒီကြောဘာကြောညာကြောနဲ့နောက်ဟိုကွာလဲမျက်စိမမြင်တဲ့အခါကျတော့ဒီဟိုသူများကိုပြက်ပြက်မေးနေရတာပေါ့နော်အဲ့အားသာချက်လေးတော့တော်တော်လေးကောင်းတယ်ကို့ဖုန်းထဲမှာကော့ကိုကြည့်ပြီးတော့ကော့ကိုအေးသေးသေးအတိတ်တံဝင်လို့ရသူများလည်းအကူအညီတောင်းကြမလိုတော့ဘူးပေါ့ဗျာ။နောက်ဒီ application လေးနဲ့ဆိုတော့နောက်သူက vibrate ရှိတယ်။နောက် alarm လည်းရှိတယ်ဗျာ။ဒါတော်တော်လေးအဆင်ပြေတယ်ပေါ့နော်။ Okay အဲ့တော့ကျွန်တော်တို့ကအဒီခံဆက်ဝင်တရင် selected ပြီးမြောက်မှုပြီးမြောက်မှု selected ပြီးမြောက်မှုဆိုဒီဟာကသူကဘယ်အတိုင်းတော့ဟာပေါ့ပထမအဆင်ဘယ်လောက်ပြီးသွားပြီလဲဗာလဲညာလဲပေါ့နော်။အဲ့ဒါတော့ကော့ကိုလက်တွေ့စမ်းသပ်ကြည့်ပေါ့နော်။ကျွန်တော်အဓိကဟာပေါ့အကြံပြုတိုက်တွန်းနေတာကတော့တကယ်လို့ဒီအဋိဋ္ဌံဝင်တဲ့ဟာကိုစပြီးတော့လုပ်မယ်ဆိုလို့ရှိရင်အဋိဋ္ဌံဝင်ဆိုတော့တနင်္လာနေ့မှအမြဲတမ်းစတာဘူးနော်။ဘယ်နေ့ဘယ်ရက်မှမွေးတဲ့သားသမီးပဲမဆိုသူကတနင်္လာနေ့မှပဲစပြီးတော့အဋိဋ္ဌံဝင်မှဖြစ်တဲ့အတွက်ကျွန်တော်တို့ဟာပေါ့
ပထမတစ်ပတ်တနင်္လာနေ့ကိုတစ်ချက်လောက်အရင်စမ်းကြည့်လိုက်ပေါ့နော်စမ်းပြီးတော့မှကျွန်တော်တို့ဟိုအဋိဌံတက်ပြန်ဝင်ပြီးတော့မှလောက်ရင်လောက်ပေါ့ဒါမှမဟုတ်ကျွန်တော် software ကိုလည်း clear data လောက်ပြီးတော့ပြန်ပြီးတော့သုံးရင်သုံးပေါ့နော်အဲ့လိုမျိုးလည်းရပါတယ်ပြောချင်တာဗျကိုအဋိဌံဝင်ဖို့အတွက်ဟိုမှာ timer လေးချပြီးတော့တနင်္လာနေ့ကစပြီးတော့လုပ်မယ်ဆိုလို့ရှိရင်နမူနာပေါ့နော်တနင်္လာအင်္ဂါဘုတော့ကြာတာပတိလောက်ထိပေါ့နော်3-5ရက်လောက်ကျွန်တော်တို့ဟိုစမ်းကြည့်လိုက်ပေါ့နော်ပထမတစ်ပတ်စာလောက်စမ်းပြီးတော့ဥမာ timer လေးချပြီးတော့သူပုံမှန်လေးသူအလုပ်လုပ်လားမလုပ်လားဘာလို့ဆိုတော့ကျွန်တော်ကဒီအောင်ကျွန်တော်ပြတာပြကျွန်တော်ကိုယ်တိုင်ဒီ software ကိုသုံးပြီးတော့တခါမှတော့အထိတ်တန်ဝင်ဘူးပေါ့နော်နောက်ဒီ software မှာသူကအထိတ်တန်ဝင်တဲ့ဒီ6ရက်ဟိုပေါ့60မှာသူဘယ်နေ့တွေမှာတက်တက်လို့စားရမယ်ဆိုတာသူပြတယ်ပေါ့နော်ဆိုတော့အများသောအားဖြင့်သူကအဋိဌံဝင်တဲ့ငါဟိုပေါ့ဟိုတစ်ဆင့်မှာဆိုရင်6ရက်ရှိတယ်9ရက်မြောက်လောက်မှာသူကတက်တက်လွတ်စားရတာများတယ်ပေါ့နော်ဆိုတော့โอเคအဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင်နော်ကုံတော့ကိုနဝင်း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 ကုံတော့ကိုသယင်းအဲ့ဒီသယင်းတဲ့ကိုကျွန်တော်ဝင်လိုက်မယ်ပေါ့နော်အဲ့တော့သယင်းတဲ့ကိုဝင်လိုက်ပြီဆိုတော့ဒီမှာပထမအဆင့်ဒီမှာပထမအဆင့်ဒုတိယအဆင့်အပေါ်မှာပေါ့နော်အပေါ်ခေါင်းစည်းတွေမှာပါဒါနှစ်ပုံးကြီးပေါ့ဗျာပထမအဆင့်ဘယ်ညာတတိယအဆင့်သူ့ရဲ့ညာဘက်မှာဒုတိယအဆင့်အဲ့တော့ကျွန်တော်ဘေးနားလေးကိုဒါလေးရွှေ့လိုက်မယ်အဲ့ဒါလေးရွှေ့လိုက်မယ်တတမအဆင့်တတမအဆင့်တထရွှေ့သူကတော့ဘယ်ညာသူကကတ်နေပါတယ်နော်နဝမအဆင့်နဝမအဆင့်ပေါ့နော်သူကတော့ကတ်နေပါတယ်ဆိုတော့ကျွန်တော်တို့ဒီမှာနဝမအဆင့်ပထမအဆင့်ဒုတိယအဆင့်ဒုတိယအဆင့်ပထမအဆင့်အဲ့တော့ပထမအဆင့်ကိုကျွန်တော်ကြည့်အောင်နော်တမတန်ဘတ်ဒတဝီထိုးဒါတမတန်ဘတ်ကနော်2 of 9 ဆိုတာဒါဟိုစာပေါ့3ရက်မြောက်ပေါ့နော်6ရက်မှာ3ရက်မြောက် Thursday တတတိဝမနုတာတတတိဝမနုကနေ7 4 9ဒါတော့လွယ်ပါတယ်ဝင်ဘူးတဲ့လူတော်များသိတယ်ပေါ့နော်သူကဒါဂုံတော်အလိုက်သွား1 3 5 6 9အထိပဲအများကြီးပဲပဲသိတယ်နော်တတတိဝမနုတာနဲ7 4 9နော် Friday လောကဝီတူအာကဖြီလောကဝီတူ5 asterisk လောစာရမီ asterisk 5 of 9 star ပြပြီးပေါ့နော် asterisk ဆိုတာဆိုတာ star ပေါ့နော် star ပြပြီးတော့တက်တက်လို့စားရမည်ဆိုတာဒါ50မြောက်မှာ5 of 9ပေါ့နော် Thursday တက်တာဒီဝမနုတာနဲအပတ်ဖြီ7 4 of 9 Friday လောက week 2အပတ်ဖြီ5 asterisk တက်တက်လို့စားရမည် asterisk 5 of 9ဒီလား5 of 9များသောအားဖြင့်ဒီအဆင့်နဲ့အဆင့်နဲ့မှာအဲ5 of 9မှာ WhatsApp group voice call from double list voice sorry reply call button double to accept call butReply call button. Accept decline call button. ဒီထဲမှာဒုက္ခပဲ. Oh, not win. Friday, Thursday, Wednesday. I'm sorry ပါတယ်နော်။အနောက်ချက်ဖြစ်ခဲ့ရင် sorry ပါတော့ကျွန်တော်နည်းနည်း wifi ပိတ်လိုက်မှနည်းနည်းနားအေးမှနည်းဒီပါရရ။အဲ့လိုမျိုးဖြစ်တတ်ပါတယ်. Notification. Auto rotate airplane. တော့ဖုန်းမှာခေါ်လို့မရအောင် airplane လောက်လိုက်ရှုပ်လို့. Airplane mode turned on. Back. Oh, not win. တွင်းနေရတာအလုပ်ရှုပ်တယ်. Thursday. တာဒီဝ. ဆိုတော့ဟောပေါ့အခုကျွန်တော်တို့ဒီဟွာဆိုလို့ရှိရင်အခုဘယ်တော့ရောက်သွားလဲမသိပါဘူးယာဂျူလိုလီရဲ့သွင်းနေနေဝိစာစရနာတန်တန်နော်အပတ်ဖြီ3 6 of 9နော်ဒါကတော့6ဆင်းဆိုတော့ဒါဆင်းသိပြီအဲ့တော့ကျွန်တော်အပေါ်မှာပထမအဆင့်ဒုတိယအဆင့်ဒုတိယအဆင့်တတိယအဆင့်တတိယအဆင့်အဲ့တော့တတိယအဆင့်ကျွန်တော်ကြည့်အောင် Friday သူကတော့အပတ်ဖြီ4 1 of 9 at least 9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 
ကြည်ပေါ့เนาะကျွန်တော်အဓိကကျွန်တော်ဟိုဖြစ်တာတွေ့တာဒါတော့ဒီ fire nine မှာဟိုစာပေါ့ဟိုတက်တက်လွတ်စားရတာများတယ်အဲ့ဒါလေးတော့ကျွန်တော်တို့တည်တည်ချာချာလေး give site ပြီးတော့มาဟိုကျွန်တော်အကြံပြုခဲ့တယ်လို့မျိုးပါဗျာဒီ software နဲ့စသုံးပြီးတော့ကျွန်တော်တို့အဋ္ဌိဌာန်ကိုနှဝင်အဋ္ဌိဌာန်မဝင်ခင်မှာကျွန်တော်တို့တည်တည်ချာချာလေးဟိုတပတ်လောက်အရင်စမ်းကြည့်ဖို့လိုမယ် software ကိုကျင်ကျင်လဲလဲတုံးတော့အောင်လေနမို့ဆိုလို့ရှိရင်ဒီကိုနှဝင်ကဟိုပြတ်သွားပြီဆိုလို့ရှိရင်ဒီကောင်အစနဲ့ပြင်ပြန်စရတာဆိုတော့ဘလို့မှအဆင်မပြေဘူးလေ81ရလုံးเนาะဟိုဒီကိုနှဝင်းဝင်ပြီဆိုလို့ရှိရင်လည်းဘသူပဲဝင်ဝင်တော်တော်အဖြတ်အတောက်ကတော်တော်များတယ်လေเนาะအဲ့ဒါကြောင့်မလို့ဆိုတော့ဟုတ်ပြီဒါတော့ဒီလောက်ဆိုရင်တော့သိပါတယ်အပေါ်မှာကျွန်တော်တို့ဒီပထမအဆင့်ဒုတိယအဆင့်တတိယအဆင့်နေရာတော့ဟိုပါဗော
ဘယ်ညာကိုကျွန်တော်ရွှေ့ရတာဗောနော်အပေါ်အောင်မဟုတ်တော့ဘယ်ညာကိုရွှေ့ရွှေ့ပြီးတော့ကျွန်တော်တုံးရတယ်ဒါကျွန်တော်မြင်ကျွန်တော်များတုံးတတ်တယ်ပြင်စင်ရန်ပြင်စင်ရန်ဒါဆက်တင်ဗောနော်ဆက်တင်မှာ unlabeled ဘာသာကနော်ဘာသာတကား unlabeled ဘာသာတကားအောက်က unlabeled နော် unlabeled unlabeled theme current theme theme အယောင်တင်းကအယောင်နေဒါတော့မလုံနော်အတိတ်ကအကြောင်း default ဟုတ်အယောင်အတိုင်းဖုံးယောင်ဒါအတိတ်ကအကြောင်းအတိတ်ကအကြောင်းအတိတ်ကအကြောင်းဒါတော့ဟိုအပေါက်ပေါ့နော်ဒါအတိတ်ကုံတော့ကိုပါဖြစ်ဒေါကီအကျိုးစီးပွားအောင်ရင်ဖြစ်ဒါတော့ကော့ကိုနားထောင်လိုက်တော့ပေါ့နော်တတိပေးမှုတတိပေးမှုဆိုတာဒါအလန်းကိုပြောတာနော်အဲ့တော့အလန်းကိုကျွန်တော်ကြည့်လိုက်မယ်ဆိုလို့ဒီမှာ07 check m am 07 07 7 07 check m am ပေါ့နော် 07 not check pm pm ရှိမယ် 07 ကို7ဒီအရှိအဇီဘ7 07 07ဆိုတော့အခုဒီမှာနှစ်ခုရှိတယ်ပေါ့နော် 7 07ဆိုတော့ကျွန်တော်တို့ဟိုဟာပါနိုင်နဲ့မိနစ်နဲ့ပေါ့နော်နိုင်နဲ့ကိုအတိတ်ကဝင်မဲ့နိုင်နဲ့မိနစ်ကိုချလိုက်ပေါ့အမ7ခုနကကျွန်တော်မနက်အာဝါပေါ့နော်ဆလတ်အာဝါဆိုတော့ကျွန်တော်တို့က6 ထားပါတော့ဥပမာပေါ့နော်ကျွန်တော်ကမနက်ခုနက်မို့3 4 5 6 selected 7 6 6နာရီပေါ့နော်6နာရီ07 66နာရီ07 07မှာ minute ကိုကျွန်တော်ရွေးလိုက်မယ်0 30 0 0 00နော် 00 ဖြစ်သွားတယ်ဒီမှာ6 00 00ဖြစ်သွား AM AM ပေါ့နော် check ပြင် okay okay ပြလိုက်မယ်ဒါဆိုလို့ရှိရင်သူကမနက်6နာရီဆိုလို့ရှိရင်မနက်6နာရီတိုင်းသူအတိတ်ထံဝင်ဖို့အတွက်အလန်းဖြစ်မယ်ပေါ့နော်ဆိုတော့ဒါကတော့ကော့ကိုခုနကျွန်တော်ပြောသလိုစမ်းကြည့်ကြပါပေါ့နော်ကော့ကိုဟိုကြိုပြီးတော့မှအတိတ်ထံဝင်ခင်တပတ်လောက်ကြိုပြီးတော့ software ကိုကျင်းကျင်းလည်လည်တုံးတတ်အောင်ကျွန်တော်တို့စမ်းသိချင်ပါတယ်တုံခံမှုရှိတယ်အတိတ်ထံပြည့် unlabeled တတိပေးမှုအတိတ်ထံပြည့်ဝင်ရန်ဤနေရာကိုနှိပ်ပါဒီမှာအတိတ်ထံအသစ်ပြန်ဝင်ရန်ဤနေရာကိုနှိပ်ပါဆိုတော့ကျွန်တော်တို့တကယ်လို့ပြတ်သွားပြီဆိုလို့ရှိရင်ဒီပြင်ဆင်ချက်ပေါ့ဆက်တင်တဲ့ဝင်ပြီးတော့ဒီနေရာကိုအစကပြန်ဆအအစကပြန်ဆအတိတ်ချာပြီတေချာဒီကိုနှိပ်လိုက်မယ်အတိတ်ထံပြည့်ဝင်မှုအောင်ရင်ပါတီအဲ့တော့ကျွန်တော်တို့ဒါအတိတ်ထံတကယ်လို့ပြတ်သွားခဲ့ရင်အကြောင်းမျိုးမျိုးကြောင့်ပြတ်သွားခဲ့ရင်ကျွန်တော်တို့အတိတ်ထံတပြန်ဝင်အဲ့လိုမျိုးလဲဆလို့ရတယ်ပေါ့နော် unlabeled တိအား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  unlabeled unlabeled ဘာသာကား unlabeled ဒီမှာတုံခါမှုရှိတယ်ဗျာတုံခါမှုရှိတယ်7 okay ဒါအချိန်သတ်မှတ်တာ unlabeled တုံခါမှုကဘယ်နေရာမှာပါ 7 10 am select hours okay unlabeled unlabeled theme default about the current theme default version unlabeled unlabeled တိအားတိအားအစကအတိထံတိ unlabeled တိပေး unlabeled 7 10ဒါတော့ okay ဒါဟိုပါဒီတန်းမှာပဲတုံခါမှုရှိတယ်ပေါ့ဗျာ vibration ကိုကတော့လိုက်ရမ်းကြည့်လိုက်ကြအဲ့ရတော့ဟာလေအရင်တော့ဟိုမဖြစ်ပါဘူးအရင်တော့ခက်ခက်ခဲမရှိဘူးအဓိကတော့ကျွန်တော်တို့အတန်အရေးကြီးတယ်လေနော်ဟိုသာဟို notify ဖြစ်ဖို့လေကိုသတိပေးနေဖို့အရေးကြီးတယ်လေနော်အဲ့တော့ကျွန်တော်တင်ပြခဲ့သလိုပဲဒီကိုနဝင်းဟို application လေးကိုတုံးမယ်ဆိုလို့ရှိရင်အာကိုကြိုပြီးတော့မှတပတ်လောက်ကြိုပြီးတော့မှစမ်းကြည့်ထားတာပိုကောင်းပါတော့ဆိုတော့တနင်္လာနေ့ကစပြီးစမ်းမှဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တနင်္လာနေ့ကိုပဲစပြီးတော့ယူပြီးတော့စမ်းမှပဲဟိုနေ့တိုင်းအလုပ်လုပ်မလုပ်သာဟိုသိရမှာပေါ့နော်အားကြောင့်လို့ကျွန်တော်တပတ်လောက်ကြိုပြီးတော့အချိန်ယူခဲ့တယ်ဆိုတော့ဒါဆိုလို့ရှိရင်တော့ဒီကိုနဝင်းဟာတော့ပြီးပါပြီအင်္ဂလိပ်လိုတော့ဟိုပေါ့မကြည့်ပါနဲ့မကြည့်ပါနဲ့ဆိုတော့သူကအင်္ဂလိပ်လိုဆိုလို့ရှိရင်သူကပါဠိဟွာတွေကတော်တော်ဘာမှမသိရှုပ်ချက်ခန့်နေဆိုတော့အဆင်ပြေမှာမဟုတ်လေနော်အဲ့တော့မြန်မာ Unicode နဲ့ပဲသုံးပါဒါလေးကတော့အဆင်ပြေပါတယ်နော်ကျွန်တော် Play Store link တော့မချပေးတော့ဘူးပေါ့နော်ကျွန်တော်ရဲ့ Media Fire link ကိုပဲ description မှာချပေးထားမယ်ပေါ့နော် Okay ကျေးဇူးများကြီးတင်ပါတယ်ဗျာနော်နောက် tutorial တွေမှာပြန်တွေ့ကြသေးတာပါတာတာ